နိုင်ငံတကာရာဇဝတ်မှုတရားရုံး ICC ရဲ့ဖန်ဝရံထုတ်မှုဟာအစ္စရေးရဲ့မိမိကိုယ်ကိုခုခံပိုင်ခွင့်ကိုတားဆီးနိုင်မှာမဟုတ်ကြောင်းအစ္စရေးဝန်ကြီးချုပ်ဗန်ဂျမင်နေတန်ယာဟုကနိုဝင်ဘာ22ရက်ကပြောကြားခဲ့ပါတယ်။ ICC ရဲ့တရားသူကြီးတွေကအစ္စရေးဝန်ကြီးချုပ်ကာကွယ်ရေးဝန်ကြီးဟောင်းနဲ့ဟာမတ်စ်တမှုတို့ကိုဖန်ဝရံနေထုတ်ခဲ့ပြီးတဲ့နောက်နေတန်ယာဟုရဲ့ပြောကြားချက်ထွက်ပေါ်လာတာပါ။ ICC ရဲ့တရားစီရင်ပိုင်ခွင့်နဲ့ပတ်သက်ပြီးအစ္စရေးရဲ့စိန်ခေါ်မှုတွေကိုကနဦးကျနာစစ်ဆေးမှုမှာပယ်ချခဲ့ပြီးတဲ့နောက်နေတန်ယာဟုနဲ့ကာကွယ်ရေးဝန်ကြီးဟောင်းရိုအက်ဂဲလန်တို့ကိုဖန်ဝရံနေထုတ်ပြန်ခဲ့တာပါ။ဒါ့ပြင်ဟာမတ်စ်အဖွဲ့ရဲ့တမှုတဦးဖြစ်တဲ့မိုဟာမက်ဒီအက်ဖ်ကိုလည်း ICC ကဖန်ဝရံထုတ်ပြန်ခဲ့ပြီးအစ္စရေးစစ်တပ်ကတော့ဒီအက်ဖ်ဟာဇော်လိုင်လအတွင်းကဂါဇာမှာလေကြောင်းတိုက်ခိုက်မှုအတွင်းသေဆုံးသွားကြောင်းပြောကြားထားပါတယ်။ဖန်ဝရံထုတ်ခံခဲ့ရတဲ့အမျိုးသား3ဟာအစ္စရေးဟာမတ်စစ်ပွဲအတွင်းစစ်ရာဇဝတ်မှုတွေနဲ့လူသားမျိုးနွယ်အပေါ်ဆန့်ကျင်တဲ့ရာဇဝတ်မှုတွေအတွက်ပြစ်မှုဆိုင်ရာတာဝန်ရှိကြောင်းခိုင်လုံတဲ့အကြောင်းချက်တွေရှိတယ်လို့တရားသူကြီးတွေကပြောကြားခဲ့ပါတယ်။အစ္စရေးနဲ့ဟာမတ်စ်အဖွဲ့တွေကတော့ ICC ရဲ့စွပ်စွဲချက်တွေကိုညှင်းဆို့ခဲ့ပါတယ်။အခုလိုဖန်ဝရံထုတ်ခဲ့တဲ့တိုင်အောင် ICC ရဲ့အဖွဲ့ဝင်124နိုင်ငံအနေနဲ့၎င်းတို့ကိုဖမ်းဆီးမှာဟုတ်မဟုတ်ကိုကိုယ်တိုင်ဆုံးဖြတ်ပိုင်ခွင့်ရှိပါတယ်။လက်ခံနိုင်စရာမရှိတဲ့အစ္စရေးစန့်ကျင်ရေးဆုံးဖြတ်ချက်ဟာကျွန်တော်တို့နိုင်ငံကိုနှီးမျိုးစုံနဲ့ဆက်လက်ကာကွယ်သွားမယ့်အခြေအနေကနေကျွန်တော်တို့ကိုတားဆီးနိုင်မှာမဟုတ်ပါဘူး။ကျွန်တော်ကိုလည်းတားဆီးနိုင်မှာမဟုတ်ပါဘူး။ DPR တွေကိုကျွန်တော်တို့အလျှော့ပေးသွားမှာမဟုတ်ပါဘူးလို့နေတန်ယာဟုကပြောပါတယ်။ဒါပြင် ICC ရဲ့ဆုံးဖြတ်ချက်ဟာနိုင်ငံတွေရဲ့တမိုင်းမှာမှောင်မိုက်တဲ့နေရတဲ့ဖြစ်ကြောင်းလည်းနေတန်ယာဟုကပြောကြားခဲ့ပါတယ်။နေတန်ယာဟုနဲ့ဂဲလန်တို့ဟာဂါဇာစစ်ပွဲအတွင်းစစ်ရာဇဝတ်မှုတွေလူသားမျိုးနွယ်ကိုဆန့်ကျင်တဲ့ရာဇဝတ်မှုတွေနဲ့ဆွတ်ဆွဲခံခဲ့ရတာပါ။